မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဒီနေ့ဂျွန်လ19ရက်နေ့အတွက်သတင်းစာဘောကဖတ်စရာစီစဉ်လို့တော့ကျွန်တော်အာကာနဲ့ကျွန်တော်ပြဖြိုးကျော်တို့တင်ဆက်ပေးတော့မှာပါဒီနေ့ဒါမျက်နှာဖုံးသတင်းတွေကတော့ဒါထူးထူးခြားခြားတဲ့အများကြီးပဲကိုပြဖြိုးကျော်ကြီးဒါပထမဆုံးသတင်းတစ်ပုဒ်ကတော့ဒါအစိုးရအဖွဲ့နဲ့စိုင်တဲ့သတင်းလေးတစ်ခုပေါ့နော်ဒါမနေ့ကတော့ညွှန်ကြားချက်ထုတ်လိုက်တာပါဒီနေ့ထွက်လာတဲ့သတင်းစာတွေ channel တွေဟုတ်ကဲ့အလုံးနှီးပိုင်းမျက်နှာဖုံးမှာတင်ထားပါတယ်ဒါကတော့ကျွန်တော်တို့ဒါအစိုးရနဲ့ပူးပေါင်းဆောင်ရွက်ထားခြင်းမရှိတဲ့ဒါပြည်တွင်းပြည်ပစီးပွားရေးလုပ်ငန်းရှင်တွေရဲ့အခမ်းအနားတွေကိုအစိုးရအဖွဲ့ဝင်တွေမတက်ဖို့နိုင်ငံတော်သမ္မတရုံးညွှန်ကြားဆိုပြီးတော့ဒါတင်ထားတာပါဟုတ်ပါတယ်ကိုအားကြီးဒီညွှန်ကြားချက်ကတိုင်းဒေသကြီးအစိုးရအဖွဲ့တွေရောပြည်ထောင်စုအစိုးရအဖွဲ့တွေတွေဝင်တွေရောအားလုံးမှာတက်ရောက်မှာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျဒါကျွန်တော်ဒီထဲမှာဒီသမ္မတရုံးရဲ့ပြောရေးဆိုခွင့်ရှိတဲ့ဥစော်ထေးပေါ့နော်အဲညွှန်ကြားမှုချုပ်ဥစော်ထေးရဲ့ဒါစကားလေးတစ်ခုကိုလည်းကျွန်တော်ဒီသတင်းနဲ့ပတ်သက်ပြီးတော့ထုတ်လုပ်ပြီးတော့ပြောပြချင်ပါတယ်။ဒါ Daily 11စာမျက်နှာဆက်ခွန်ပါပါ။ဟုတ်ကဲ့။ဒါညွှန်ကြားစာထုတ်ထားတဲ့ဆိုတော့ဟုတ်ပါတယ်တဲ့။အဓိကကတော့တချို့ကမဆိုင်တဲ့လုပ်ငန်းရှင်တွေဖိတ်တဲ့ဟာတွေကိုသွားသွားပြီးတက်နေလို့။နောက်တစ်ခုကတော့ကိုပြဖြိုးကျော်ကြီးဒါကျွန်တော်ဒါလည်းမနေ့ကတော့လွှတ်တော်မှာတော်တော်လေးကိုလူစိတ်ဝင်စားလူပြောများသွားတာပါ။ဟုတ်ကဲ့။တက်ငယ်မတိန်တည်တံပေးရေးအစို့ဟုတ်ကဲ့။ရှုံးနေတော့ပါတယ်။ဟုတ်ကဲ့ပါ။ဟုတ်ပါတယ်။ဒီတက်ငယ်မတိန်မှုတွေကိုတည်တံပေးခြင်းအပြင်ဟုတ်ကဲ့ပရိမှုတွေပုံမှုပြီးရော့နေလာနိုင်မလားဆိုတော့အမြင်နဲ့ဒါဒေါ်ခင်စောဝေရခိုင်ဟုတ်ကဲ့ပါဒါရခိုင်ပြည်နယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ပါခင်ဗျဟုတ်ပါတယ်ခင်ဗျကျွန်တော်ဒါချေးမုံသတင်းစာရဲ့စာမျက်နှာ9မှာဒီသတင်းနဲ့ပတ်သက်ပြီးတော့ပါနေတဲ့ပါတယ်တဲကကျွန်တော်တို့ဒါဒီမနေ့ကအဆူဆွေးနွေးတဲ့နေရာမှာဘိုးတထောင်မဲဆန္ဒနဲ့ကဒေါ်မြင့်မြင့်စုခဒေါ်မီစုပေါ့နော်သူပြောထားလိုက်တစ်ခုကတော့တည်တံပေးတဲ့နီလန်ကိုအသုံးပြုပြီးရာဇဝတ်မှုကျူးလွန်သူတွေကိုမရတဲ့နိုင်ပါကြောင်းနဲ့တေတံဟာရာဇဝတ်မှုရော့နေစေရည်ရဲ့အဓိကအဖြစ်မဟုတ်ပါကြောင်းတေတံပေးခြင်းဟာရာဇဝတ်မှုကျူးလွန်သူတွေကိုရော့နေရတတ်မည်ဆိုဒီမှာပြည်နိုင်ငံမှာမရှိပါကြောင်းသွက်တာမျိုးဆွေးနွေးတော့ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျဒါဒီဆိုနဲ့ပတ်သက်ပြီးတော့ဒါကျွန်တော်လူကေပြန်ဝန်ကြီးဌာနကြီးနောက်တစ်ခါတခြားသက်ဆိုင်ရာဝန်ကြီးဌာနတွေကလည်းမှတ်ချက်ပြုပြောတာကြီးလည်းရှိပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ဒါထောက်လျှောက်အပြင်မှာလည်းပြည်သူတွေတောင်းဆိုနေကြတဲ့တက်ငယ်ပရင်းသေတံဘီကတော့ဒါနောက်ဆုံးရှုံးနေသွားတယ်ဆိုတဲ့အခြေအနေလေးပါပဲခင်ဗျာနော်ဟုတ်ကဲ့နောက်ဆုံးတစ်ပုဒ်ကတော့ကိုပြဖြိုးကျော်ရေးဒါ The Voice ဟုတ်ကဲ့ကိုသတင်းစာအဲနောက်တော့တချို့သတင်းစာတွေမှာလည်းတင်ထားပါတယ်ကုလသမဂ္ဂထူထူးထွေးမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်မောင်တော်ကိုတွားရအောင်ဆိုပြီးတော့တင်ထားတာပါဒါကျွန်တော်ဒီသတင်းနဲ့ပတ်သက်တဲ့အဓိကအချက်လက်လေးတွေသူတို့ဘာတွေကိုတွားကြည့်ခဲ့တယ်ဘာတွေကိုဆွေးနွေးခဲ့တယ်ဆိုတာတော့ဒါပြီးရင်သတင်းအရှိန်အနေနဲ့ထပ်ပြီးတော့လည်းပြောပြပါမယ်ဒီနေ့အတွက်ပေါ့နော်ကျွန်တော်ထူးထူးခြားခြားလေးပါဟုတ်ကဲ့အဟိုအိဒါအာဘော်လေးကိုကျွန်တော်ရွေးထားတာရှိတယ်ကိုကြီးဟုတ်ကဲ့ပါခင်ဗျရေဘေးတင်မွန်ပြည်နယ်ကို၄ထားခုကြီးပါတဲ့ဟုတ်ကဲ့ပါရေဘေးတင်နေခြင်းဒီကဘာပေါ်၌တဘာဝပေးအန်ရဲ့ကြားရောက်နိုင်ခြင်းအများဆုံးနိုင်ငံစီးရင်ဝင်မြန်မာနိုင်ငံအတွက်ထက်မှန်ကြီးအတန်ကျဲကျဲထိုးလိုက်တော့3ဘေးခေါင်းလောက်ဖြစ်တယ်ဟုတ်ကဲ့ပါခင်ဗျအိဒါအာနဲ့စားထားတယ်ရွေးကောက်ပွဲနီးလာခြင်းမျိုးမှာတဲ့ပြည်သူအများရဲ့အများစုပေါ်အာရုံရောက်နေခြင်းအသေးအတန်ပြရင်ကြိုးစားနေသည့်ခေါရိုးကျိုးဒီမိုကရေစီနိုင်ငံရေးစနစ်မျိုးတွင်နှိုင်းယှဉ်နေဂျားဖြတ်ရွေးကောက်ပွဲဤသောယနေ့ကာလမျိုးတွင်အာဏာရပါတီအစိုးရအတွက်ဝန်ပြီးနေရေးဘေးတင်ခြင်းမှာအတုံးချလက်ချတတ်လင်အခွင့်အလမ်းတစ်ခုဖြစ်တယ်ဆိုပြီးတော့ဒါဟိုရေးသားထားပါတယ်ရေးသားထားပါတယ်ဟုတ်ကဲ့ဟိုတရားညီကဲ့သို့တဲ့အသေးဖွဲ့ကိစ္စလေးတစ်ခုကိုပင်ပြည်ထောင်စုလွှတ်တော်ထိတည်ဆောင်သွားကမိမိတို့၏ခေါင်းဆောင်ဤခေါင်းဆောင်ကိုအတုံးတော်ခံခဲ့ခြင်းကြောင့်နဲ့ဒေသခံပြည်သူတို့ရဲ့အထင်လွဲများမှုများရှိခဲ့သည့်လက်ရှိအာဏာရပါတီအနေနဲ့လက်ရှိရေဘေးတင့်အခြေအနေကိုမူတည်ကစိတ်ကောင်းစိတ်ညာများနဲ့အလေးထားမှုများပြကရင်းအထင်မြင်ကိုခြေဖြန့်လွှဲပေးသည်ဆိုပြီးတော့ဒါပြောရတော့မရမွန်ပြည်နယ်မှာဖြစ်သွားတဲ့အခြေအနေတွေနဲ့ခုလက်ရှိမွန်ပြည်နယ်ရေကြီးနေတာအခြေအနေနဲ့ပတ်သက်ပြီးတော့ဟိုအာဏာရပါတီအနေနဲ့လှုပ်ဆောင်တဲ့နိုင်ငံရေးအာတာချက်ယူတင်တဲ့နီလန်းလေးတွေကိုတော့ရေးပြထားတာပါဟုတ်ကဲ့ပါခင်ဗျဒါလေးရလဲဟိုထည့်သွင်းစဉ်းစားတဲ့ပါတီအတွက်လိုအပ်ချက်လေးတခုလည်းဖြစ်မှာပါဘူးဟုတ်ကဲ့ပါဒီစောင်းမရဲ့ရည်ညွှန်းချက်မှာလဲကျွန်တော်တို့ဒါယူဆရတာတော့ကျွန်တော်တို့အစောပိုင်းနေမှာကျွန်တော်တို့တရားနာမည်ပေးကိစ္စပါเนาะချောင်းစုံဒီတရားနာမည်ပေးကိစ္စမှာဆိုလို့ရှိရင်ကျွန်တော်ငင်းပွားမှုတွေဖြစ်ခဲ့တယ်ဆန္ဒဖော်ထုတ်တာတွေကလဲကျွန်တော်တို့ဒါထောင်နဲ့တောင်းနဲ့ချီတဲ့ပြည်သူတွေဆန္ဒဖော်ထုတ်တာတွေရှိခဲ့တော့ကျွန်တော်တို့ဒါအာဏာရအစိုးရအဖွဲ့အနေနဲ့ဒီဒေတာလေးတွေကိုများကျွန်တော်တို့ဒါချန်လက်ထားမလားဆိုတော့ဟုတ်တယ်အဲဝေဖန်မှုတွေရှိသလိုဆွဆွဲမှုတွေလည်းရှိတယ်ဒီနေရာမှာအဲဒါဒါထောက်ပြထားတာကတော့ဒီလိုအခြေအနေမျိုးမှာအစိုးရအနေနဲ့ဒီလိုသဘောထားမျိုးမရှိဘူးဆိုတာကိုတတ်တတ်တင်နေဆိုတာလေးကိုဟုတ်ပါတယ်သူကတော့ဒါလေးပြီးတော့ရှင်းသားတော့တာပါဟုတ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကိုပြဖြစ်ကျော်အဲ့ဒါဆိုကျွန်တော်တို့သတင်းပြန်ဆလိုက်ကြပါမယ်ဟုတ်ကဲ့ကိုသတင်းဟိုထူးထူးခြားခြားကိုဆွမ်းနာရေးထားတဲ့သတင်းလေးတွေပြန်ပြီးတော့ပြောပြပါဦးဟုတ်ကဲ့ပါကိုပြဖြစ်ကျော်ရေးထား
တတင်းအနေနဲ့ကတော့ကျွန်တော် daily 11သတင်းစာရဲ့ဆာမဏေ15ကတတင်းတပုတ်ကိုတော့ကျွန်တော်ပထမအဆုံးပြောပြပါမယ်။ဒါခုနကတော့လည်းကျွန်တော်မြန်ဖုံးအနေနဲ့ဖတ်သွားပါတယ်။ကုလသမဂ္ဂထွေထွေတွင်းမှုချုပ်ရဲ့မြန်မာဆိုင်ရာမနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်အဖွဲ့ပေါ့နော်။ဒါတောင်ပြိုမြို့နယ်တဲ့။တောင်ပြိုနယ်ဆက်ခြံစည်ရိုးပြင်ပမှာတရားမဝင်တဲထိုးနေထိုင်ကြတဲ့ဘင်္ဂါလီတွေနဲ့တွားရတွေ့ဆုံဆိုပြီးတော့ဒီမှာရေးထားတာပါ။ဒါကတော့ဒီမှာဇွန်လ18ရက်နေ့မနက်ပိုင်းကတွားရောက်တွေ့ဆုံခဲ့တာပါ။ဒီအထူးကိုယ်စားလှယ်အဖွဲ့ကတော့မြန်မာဘင်္ဂလားနယ်ဆက်တောင်ပြိုလက်ဝဲမျိုးကိုတဲ့ဒါစစ်ရဟတ်ရှင်နဲ့မနက်10:40မှာရောက်ရှိပြီးတော့ဒါနှစ်နိုင်ငံချစ်ကြည်တရားကိုသွားရောက်လေ့လာမှတ်တရတပုံရိုက်ခဲ့ကြရတယ်ပေါ့เนาะအဲ့နောက်မှာတော့တစ်ဖက်နိုင်ငံကိုထွက်ပြေးသွားသူတွေပြန်လည်လက်ခံမဲ့လက်ခံရေးစခန်းမှာဒါဆောင်ရွက်ထားတဲ့အခြေအနေတွေကိုလည်းလေ့လာခဲ့ပါတယ်တဲ့ဒါမှတော့သူကအတိအကျတချို့ချက်လက်တွေကိုတော့ကျွန်တော်ဒါပြောပြထားတာမျိုးတော့မရှိဘူးခင်ဗျာဟုတ်ကဲ့ပါနောက်တစ်ခါဒါလာဝကစီစီရေးစခန်းလူကေပြန်ဌာနနဲ့တဲ့ကျမဌာနတို့မှာဆောင်ရွက်ထားတာတွေကိုလေ့လာပြီးတော့ပြန်လည်ဝင်ရောက်လာသူတွေအတွက်စီစစ်ဆောင်ရွက်ရမယ့်ကိစ္စတွေကိုလဝကဒုညုံမှုပေါ့နော်ဥကူကူတော်ကရှင်းလင်းပြောကြားခဲ့ပြီးတော့တဲ့ NVC ကတ်ထုတ်ပေးနိုင်တဲ့အချက်လက်တွေမြန်မာနိုင်ငံမှာနေထိုင်ဘူးသူဟုတ်မဟုတ်စီစစ်ချက်တွေကိုခိုင်အုပ်ချုပ်မှုနဲ့သက်ဆိုင်ရာတာဝန်ရှိသူတွေကလည်းရှင်းလင်းပြောကြားခဲ့ပါတယ်ဆိုပြီးတော့ဒီမှာဆက်ပြီးတော့ရေးထားပါတယ်နောက်ပြီးတော့မနက်17နာရီခွဲမှာတော့တောင်ပြိုလက်ရနိုင်ငံခြံစည်းရိုးပြင်ပမှာတရားမဝင်တဲထိုးနေထိုင်နေတဲ့ဘင်္ဂါလီနဲ့တွားရောက်တွေ့ဆုံမိမြန်ခဲ့ပြီးတော့ဘင်္ဂါလီခေါင်းဆောင်ဆိုသူတွေကတော့ဒါဘင်္ဂါလီတွေရဲ့အခွင့်အရေးတောင်းဆိုချက်တွေကိုပြောပြခဲ့ပါတယ်အဲ့ဒါမှာတော့ဒါအထွေမှုချုပ်ရဲ့ဒါကိုစလေကလည်းမနိုင်ငံဆိုင်ရာအထူးကိုစလေကလည်းသူတိလိုတာတွေကိုလည်းဆက်ပြီးတော့မိခဲ့တယ်ပေါ့နော်ဒါနောက်ဒီမှာဆက်ပြီးတော့ဒီကိုစလေကတော့ကျွန်တော်ဒီကြခိုင်ပြည်နယ်မှာဘင်္ဂလားဒေ့ရှ်နိုင်ငံကိုရောက်ရှိနေပြီးတော့ပြန်လဲရောက်ရှိလာမဲ့ဒါဟိန္ဒူဘာသာဝင်အမျိုးသမီးတွေနောက်တစ်ခါမျိုးမိသားစုဝင်နေသူတို့တွေနဲ့လဲဆက်ပြီးတော့တွေ့ဆုံခဲ့ပါတယ်ခင်ဗျအဓိကတော့ကိုကြီးဒီအခုရတို့တောင်ပြိုလက်ဝဲတို့ဒီနေရာဒီမှာရှိနေတဲ့ကန့်တွေကိုလည်းပြချင်တာလည်းပါတယ်ဟုတ်ပါတယ်ခင်ဗျတစ်ဖက်မှာလည်းဒီလူမျိုးကန့်တွေရှိနေတဲ့အပြင်ကိုကျွန်တော်တို့ဒီနေဆက်မြင်းတလျှောက်မှာလည်းနေထိုင်နေတဲ့လူတွေရှိတယ်ဆိုတာဟုတ်ကဲ့အဲ့ချက်ဟာဒီထူးထူးခြားခြားဟိုကုလသမဂ္ဂကိုယ်စားလှယ်ကိုရှင်းလင်းပြသတဲ့သဘောပါအကြောင်းလဲဆိုတာအချိန်မီးဒီကဒီနေဆက်မြင်းပေါ်မှာပြဿနာရှိနေတယ်ဆိုတာရှိနေတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဒါပြီးတော့လဲကျွန်တော်ဒါဟိုတင်းရှောင်းသူတွေလက်ခံမဲ့အခြေအနေတွေစသဖြင့်ဒါတွေကိုလဲသူတို့ဒီမြန်မာနိုင်ငံပြန်လက်ခံရင်ဘယ်လိုဥပဒေနဲ့လက်ခံမဲ့ဒါတွေကိုလဲကျွန်တော်ဒါဒီပုံကောကတော့ဒါရှင်းကြည့်တဲ့အတွက်သိစိတ်ပြသရတဲ့သဘောပေါ့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့အဲ့ဒါဆိုကိုပြည့်ဖြိုးကျော်ဒါဒုတိယတပုတ်အနေနဲ့ရောဒါဗာများပြောပြဖို့ရှိမလဲဗျဟုတ်ကဲ့ပါကိုကြီးကျွန်တော်အဓိကပေါ့နော်မလေးရှားနိုင်ငံမှာဖမ်းမိတဲ့ငွေရေးဆေးဝါးတန်ချိန်တက်တက်မှ8တန်ပေါ့နော်ဟုတ်ကဲ့နှစ်တန်နီးပါးလောက်ရှိမှာကိုဟုတ်ကဲ့ခင်ဗျအဲ့ဒါနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံဘက်ကနေပြီးတော့တင်ပို့တယ်လုပ်ငန်းရှင်မိသွားပြီဟုတ်ကဲ့ပါခင်ဗျဆက်ဆက်လုပ်ငန်းရှင်ပါနော်ဟုတ်ကဲ့ပါစံတော်ချိန်ရဲ့ကြောပုံးပါပါမလေးရှားငွေရေးအမှုနဲ့ဆက်ဆက်တဝဲလုပ်ငန်းရှင်ကိုဖမ်းဆီးဆိုပြီးတော့စံတော်ချိန်ကြောပုံးပါတင်ထားပါတယ်ဟုတ်ကဲ့ပါအသက်50ကျော်လုပ်ငန်းရှင်တူဖြစ်တယ်ဇွန်လ12ရက်နေ့ကငွေရေးအမှုနဲ့ဖမ်းဆီးလိုက်တယ်ဆိုပြီးတော့ရှင်းတာထားပါတယ်ဟုတ်ကဲ့ဒီမှာဓာတ်ပုံတွေဘာတွေနဲ့လဲစုံစုံလင်လင်ပါပဲဗျမျိုးသား3ဦးကိုဖမ်းဆီးထားပြီတဲ့ဇွန်လ12ရက်နေ့တွင်တဝဲလုပ်ငန်းရှင်မျိုးသားကိုဖမ်းဆီးလိုက်ခြင်းဖြစ်သည်တဝဲမျိုးကြောက်မော်ရက်ွက်တွင်အဆိုပါမျိုးသားနေထိုင်သည်ဟုဆိုသည်တဲ့ဟုတ်ကဲ့ဘုံလဲ12နာရီခန့်အောင်ပေါ့နော်ဖမ်းဆီးလိုက်တယ်တဲ့အပေါ်ထဲမှာရှိနေတဲ့အိတ်ခန်းထဲမှာ ice မျိုးရေးဆေးခန့်မှန်း10ကန်လောက်ကိုဖမ်းဆီးရမိပြီးတော့တဲ့ဟုတ်ကဲ့အဲ့မျိုးသားကိုမတွေ့ခဲ့ကြအောင်ရှာဖွေဖမ်းဆီးမှုတွင်တက်တေဖြစ်လိုက်ပါဆောင်ရွက်ခဲ့သည်ကြောက်မော်ရက်ကွက်ပေါ့နော်အုတ်ချုပ်ရီမှုဥအောင်နိုင်ဦးကပြောတယ်ရဲ့အိမ်ပေါ်တက်မှာအိတ်ခန်းထဲမှာ ice အထုပ်ငယ်နှစ်ထုပ်တွေ့တယ်နိုင်ငံညာပြည့်ဆေးရှူရဲ့အိုးတလုံးမှာတွေ့တယ်လို့၎င်းကပြောတယ်ဆိုပြီးတော့ရေးသားထားပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျတဝယ်မျိုးရှိလုပ်ငန်းရှင်အမျိုးသားဖမ်းမိသည့်ကိစ္စနဲ့ပတ်သက်ပြီးတယ်ဝန်ကြီးဌာနတိုင်းဒေသကြီးရဲတပ်ဖွဲ့ကတို့ကသတင်းထုတ်ပြန်ခြင်းမရှိသေးပေတဲ့မလေးရှားမူရင်မှုနဲ့ပတ်သက်ပြီးဖမ်းဆီးထားသည့်အခြားအမျိုးသား၃ဦးမှာအဓိကတရခန်မောင်မောင်ခဟာဂျီရစင်ကုန်ပစ္စည်းပေးဖို့ဆောင်သူဦးမင်းနိုင်နဲ့မောင်မောင်ကြီးရောက်ဖတ်တော့ဆက်သူဇီယာဟိန်းတို့ဖြစ်ကြောင်းသိရတယ်ဆိုပြီးတော့ဒါရေးသားထားပါတယ်ခင်ဗျဟုတ်ကဲ့ဒီလုပ်ငန်းရှင်ကလည်းဒါတော်တော်လေးဒီအမှုမှာပတ်သက်ဆက်ဆက်ပြီးတော့ဒါအရှိကြီးတဲ့သူတူပါပဲဟုတ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်တို့နိုင်ငံပို့လိုက်တဲ့ဘူးရေးဆေးဝါးကနိုင်ငံသားမှာသွားပြီးအဖမ်းခံရတယ်ဆိုတော့နိုင်ငံအတွက်လည်းဒါမကောင်းဘူးပေါ့နော်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ကိုပြဖြစ်ကျော်ကျွန်တော်တို့ဒါသတင်းအနေနဲ့နောက်ဆုံးသတင်းတစ်ပုဒ်ပေါ့ဗျာနောက်ဆုံးသတင်းတစ်ပုဒ်ကတော့ကိုပြဖြစ်ကျော်ဒါလေးကတော့ဒါလူတိုင်းလည်းစိတ်ဝင်စားပါမယ်ဟုတ်ကဲ့ MLM multi level marketing မသိတဲ့သူမရှိပါဘူးကျွန်တော်နိုင်ငံမှာဟုတ်ကဲ့ကုမ္ပဏီတွေကတော့ဇက်တိုက်ကိုအမှုဖွင့်ခံနေရတယ်ခင်ဗျဟုတ်ကဲ့ဒါအခုနောက်ဆုံးကျွန်တော်တို့ဒါသတင်းထွက်လာတဲ့အမှုဖွင့်ခံရတဲ့ကုမ္ပဏီကတော့
ရန်ကုန်မှာတကယ်ကိုနာမည်ကြီးပါပဲခင်ဗျာကျွန်တော်ကြောက်တိုင်နာမှာရှိတယ် Insta နာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျာအဲ့ဒီကုမ္ပဏီကိုဒါအစားတော့မျိုးသားအစားတော့ဥပဒေပုံမှန်31နဲ့ဒါအမှုဖွင့်လိုက်ပါပြီခင်ဗျာနော်ဟုတ်ကဲ့ဒါလေးကိုကျွန်တော်ထပ်ပြီးတော့အသေးစိတ်လေးပြောပြပါမယ်ဒါ The Voice ရဲ့ညနေဖုန်းနဲ့စာမျက်နှာ၈မှာဖော်ပြထားပါတယ်ဟုတ်ကဲ့ပါနာမည်ကြီး MLM ကုမ္ပဏီကိုတဲ့ဒါအစိုးရအမှုဖွင့်တာဂက်တမျိုးနဲ့စက်မှုလက်မှုရက်ွက်အေယာဝန်လမ်းပေါ်ကားတဲ့ဒါနာမည်ကြီး MLM ကုမ္ပဏီတစ်ခုဖြစ်တဲ့ Insta Network ကုမ္ပဏီကိုတဲ့ဇွန်လ18ရက်နေ့မွန်းလွဲ၁နာရီခန့်ကမျိုးသားအစားတော့ဥပဒေပုံမှန်31နဲ့တာဂက်တနေမီရဲစခန်းမှာအမှုဖွင့်တာကြောင့်ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှစုံစမ်းသိရှိရပါတယ်ဆိုပြီးတော့သူကရှင်းထားပါတယ်။ကျမိုင်နဲ့အားကစားဝင်ကြီးဌာနအစားတောင်းနဲ့စေဝါကုကရေးဦးစီးဌာနကတဲ့ဒါ MLN မှနဲ့ပေါ့နော်ဒါ MLN စနစ်နဲ့ဆောင်ရွက်လျက်ရှိတဲ့လုပ်ငန်းတွေအပေါ်ထိရောက်စွာတားဆီးအေးအေးယူဆောင်ရွက်နိုင်ဖို့2018ဖေဖော်ဝါရီလ6ရက်နေ့ကနေစပြီးတော့တဲ့ရန်ကုန်တိုင်းဒေသကြီးအထူးစုံစမ်းစစ်ဆေးဦးစီးဌာနရှုံးမှာmulti level marketing စနစ်နဲ့ဆောင်ရွက်နေတဲ့မူရင်းကုမ္ပဏီ28ခုနဲ့စင်ပွားကုမ္ပဏီ73ခုတို့ကကုမ္ပဏီတာဝန်ရှိသူတွေကိုစုံစမ်းစစ်ဆေးရေးအဖွဲ့ကတွစ်ဆုံခဲ့ပြီးတော့ဒါစီးရင်စရာတွေဘန်ငွေပေါ့နော်ဝင်ငွေထွက်ငွေမှတ်တမ်းနေဟုတ်ကဲ့ပေါ့ twin ကုန်လျှောက်ထားတာတွေ FTA ထောက်ခံချက်ရယူတာတွေအခွန်ပေးအပ်တာတွေနဲ့ကုမ္ပဏီတွေရဲ့ရေးဆွဲတင်ပြလာတဲ့စီးရင်စရာတွေကိုဌာနဆိုင်ရာအတည်ပြုချက်ပြန်ကြားချက်တွေနဲ့တိုက်ဆိုင်စစ်ဆေးပြီးတဲ့နောက်မှာတဲ့ပြည်ထောင်စုအစိုးရအဖွဲ့ထံကိုတင်ပြခဲ့တာလည်းဖြစ်ပါတယ်ဟုတ်ကဲ့ဒီပုံမှ31ဆိုတာဘလို့ဦးစားလဲကိုကြီးဟုတ်ကဲ့ခင်ဗျာကျွန်တော်ဒါလေးတွေပတ်သက်ပြီးတော့ဆက်ပြီးတော့ဒါပြောပြပါဦးကိုပြောပြပါဦးပြဖြစ်ကြော်ကြီးဒီလိုမျိုးစစ်ဆေးတင်ပြရမှာတော့ဒါ Insta Network ကုမ္ပဏီကရောင်းချတဲ့ဖြစ်ဆွက်စာ18မျိုးက FTA ထောက်ခံချက်ရယူခြင်းမရှိပဲပြည်တွင်းဈေးကွက်မှာဖြန့်ဖြူးရောင်းချနေတဲ့အတွက်ဒါစုံစမ်းစစ်ဆေးအဖွဲ့ဝင်ဒေါက်တာအုံမာစိုးဝင်းကအမှုဖွင့်တိုင်ကြားခဲ့တဲ့အတွက်ဒီလိုမျိုးပုံမှ31နဲ့ဟုတ်ကဲ့ဒါအမှုဖွင့်ခဲ့တာလည်းဖြစ်ပါတယ်ဒီလိုမျိုးအလားတူပဲပေါ့ကိုပြဖြစ်ကြော်ကြီးစစ်စေးပေါ်ပေါက်ခဲ့တာကတော့ဒါ Entry Trading ဆိုတဲ့ကုမ္ပဏီနောက်တစ်ခါ GNC ဆိုတဲ့ကုမ္ပဏီနောက်တစ်ခါ Gift for Life ဆိုတဲ့ကုမ္ပဏီအကုန်လုံးကသူတို့ကအစားတောက်ရယ်အလှကုန်ရယ်စေဝါနော်ဟုတ်ကဲ့ပါခင်ဗျာဒါတွေနဲ့ပဲသူတို့ညှိပြီးတော့ဒါကျမကြီးနဲ့အားကစားဝန်ကြီးဌာနနေဒါအစားတောက်နဲ့စေဝါကုကေဦးစီးဌာနနေပြီးတော့ဒီလိုမျိုးဟိုအမှုဖွင့်တိုင်ကြားခဲ့တာတွေပေါ့နော်ဇွန်လသူဆိုလို့ရှင့်လေဒါဇွန်လ၈ရက်နေ့က behindဒီမှာရေစကမ်းမှာပုံမှန်တိုင်ကြခဲ့ရတာဟုတ်ကဲ့ဒီပုံမှန်31ဆိုတာကတော့ကျွန်တော်တို့ဒါမျိုးသားခြားသားဥပဒေအရဆိုလို့ရှင်သူကပြင်းမှုထင်ရှားရင်ဒါထောင်တန်းငွေတန်းပြင်းပြင်းထန်ထန်အထိကိုဟုတ်တယ်ပေါ့ရေးယူနိုင်တဲ့ပုံမှန်တစ်ခုလည်းဖြစ်ပါတယ်ခင်ဗျဒါဟုတ်ကဲ့ကိုပြပြချောအဲ့ဒါဆိုရင်ကျွန်တော်နောက်ဆုံးကတ်တွန်းအစီအစဉ်လေးပေါ့အဲ့ဒါလေးကိုဗာများပြောပြမလဲကိုပြပြချောကြီးဟုတ်ကဲ့ကိုဟာကကြီးကျွန်တော်ဒီနေ့ရွေးထားတဲ့ကတ်တွန်းလေးကတော့ Daily 11ဆမ်းမနာ၄ကကာတွန်းလေးဖြစ်ပါတယ်ဟုတ်ကဲ့ကာတွန်းဆရာ CMM ရေးဆွဲထားတဲ့ကာတွန်းလေးဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီကာတွန်းလေးကိုဆက်လက်ရှုစားကြည့်ကြပါဦးခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါဒီကာတွန်းလေးနဲ့ပဲဒီနေ့ဇွန်လ၁၉ရက်နေ့မှာထွက်ရှိလာတဲ့သတင်းစာရီ channel တွေကကောင်းနိုးရရသတင်းတွေကိုထုံထုံဖတ်ကြားပေးတဲ့သတင်းစာဘောကဖတ်စရာအစီအစဉ်ဒီမှာပြီးဆုံးပြီဖြစ်ပါတယ် DBB ကိုအားပေးကြည့်ရှုနေတဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ